ဒီနေ့ကတော့ရန်ကင်းတောင်တက်ခဲ့တဲ့အမတ်တရဂလော်လေးပေါ့နော်အမှတောင်ပေါ်တက်တော့အမဖြစ်သူကလူစင်စစ်ကနေအမလေးဘက်ထောက်ပြီးတက်ရတယ်ပေါ့နော်ရန်မဆောက်တဲ့အိမ်နာဒါချင်းငရင်မင်းဖះကိုတွေ့တယ်ငရင်3កောင်မြတ်စွာဘုရားကိုဥခိုင်းနေပုံစံမျိုးပေါ့နော်ဖူးမြော်ရတယ်ပေါ့ပြီးရင်အပေါ်မှာတောင်တလန်းရှိတဲ့အတွက်အဲ့ရနေဆက်တက်တယ်ပေါ့နော်ပြီးမြတ်စွာဘုရားရဲ့သူကြုံခဲ့တဲ့ဘဝပေါင်းတွေကိုရင်ညွန်းတဲ့ဘုရားကြီးထင်တာပဲနော်အပေါ်မှာဝမင်းဘုရားဖိုးရတယ်ပေါ့နော်အမြင်ကြီးတက်ရတယ်မတက်ခင်ညီမနှစ်ယောက်ပေးကြတာပေါ့နော်အစတော့ပြုံးရွှင်တာရှုခင်းနဲ့လည်းရမ်းလာတယ်ဒါပေမဲ့လက်တော့မှဟိုက်လေးမောနေပြီနော်သူရိုက်လို့လေကျမကိုဖက်နဲ့ရိုက်မိတယ်ပေါ့နော်အဲလုံးလေအဲ့လက်ကင်ကိုမလွတ်ရဘူးသူခင်ဗျလည်းမောနေရှာတာနောက်ကတော့အတွဲတွေပေါ့နော်ကျမတို့ညီမနှစ်ယောက်ပဲဆက်လက်ချီတက်ပါတယ် Finally we did it wow ဒါကတော့ဝမင်းဖះကိုရောက်ပြီးပေါ့နော်အပေါ်မှာရှုခင်းအရမ်းလာမနောက်ကတော့လေးဘက်ချောင်းဝက်ကလေးပေါ့နော်သူဖြည်းဖြည်းချင်းတက်လာအမရှုခင်းအရမ်းလာရင်တော့အပြင်မှာပိုလာတယ်လူတောင်းတက်လာပြီးမောလုံးဝပြေးတဲ့ view กว่าမောပြေးတယ်ဘက်ကလည်းဘာတောင်းလဲတော့မသိဘူးအဲ့တော့နောက်ထပ်ကျမင်းဖះကိုရောက်တယ်ပေါ့နော်အဲ့မှာမှန်တွေးလို့တခါပေးပြီးခဲ့ပေါ့ပြီးတော့ကျမင်းဖះကနေဟိုဘက်ကိုဆက်သွားမယ်ပေါ့နော်ဒါတော့မြတ်စွာဘုရားရဲ့နောက်ဘဝပေါ့နော်တာလိကာဘုရားလို့ခေါ်တယ်ပေါ့နော်အဲ့မှာတခါဘုရားဝေပြုအလိုလူငွေလေးထည့်ပေါ့နော်ထည့်ပြီးနောက်ထပ်ဆက်တက်တယ်အဲ့မှာသူကတတိမေတော်လေးတွေ့ရငယ်တော့ဆောင်းမဖြစ်ရန်ကြောရတယ်သူကတတိမေတော်ကြီးပေါ့နော်ပြီးအပေါ်ဆက်တက်မှာဗျာဒိတ်တော်ပေးရပေါ့မြတ်စွာဘုရားဗျာဒိတ်တော်ပေးတဲ့ပုံစံမျိုးဘုရားဖိုးရတယ်လုံးဝကွာအဲ့လိုတကယ်မြတ်စွာဘုရားအစ်စ်အတိုင်းပဲအဲ့ဒါဖုံးမြော်ရပေါ့နော်ပြီးတော့တကယ်နောက်ဆုံးဖះပေါ့ငကယုံဖះလို့ခေါ်မလားတော့ဒီ view ရအရန်လာရှယ်လာဟိုကတော့ပါတက်ပေးတာပေါ့နော်ဒီမှာချွေးရည်တန်နေတဲ့နေရာလုံးလဲဒီမှာပဲလေးပေးကြတက်ဖန်းကြတာပေါ့နော်ပြီးတော့ပြန်ဆင်းတော့မယ်အခုပြန်ဆင်းတော့မယ်မိုးချုပ်မှဆိုလို့ပြီးတော့ပေါ့နော်အဲ့မှာမှန်တွေးတိုင်းပုံရိုက်ပါတယ်မှန်တွေးတိုင်းရိုက်တယ်ပြင်တာအောက်ဆုံးကိုပြန်ဆင်းတော့ရုပ်လေးတွေဆက်ဖြည်းဖြည်းနေပေါ့နော်အစင်းအသိမမုံအဲ့မှာလမ်းမတစ်ဖြက်ရှုကင်းတွေးလို့တော့အရန်လာတယ်လုံးဝဆန်းဆက်လေးကြည့်ချင်းကွာဒီကနေကြည့်ရင်အဆင်ပြေတယ်ရန်လာလူလေးကလည်းလာပြန်ဆင်းတော့ပေါ့နော်ပျော်ရွှင်နေသူတို့ဒါတော့အောက်ဆုံးပြန်ရောက်ပြီပေါ့နော်နေအောင်လုံးမပန်းဒါပေမဲ့အပြန်တော့ဒီမပန်းပါဘူးပေါ့နော်ကျေးဇူးပါဘိုင်ဘိုင်